What do you often say to yourself? Tin ko tin, a myae nan ba pyo nei le shi le so bae a ya wo chung ma pyo pya twa chin na phit de. Number 3, mo shi tat taw ma phaya ne sa twe de kha ma tu pyo de. Ko ro de chin lo ga no nei de tu phit de. No swan tat ti ma shi u de. Chin lo ga saka pyo yin le nei de, pi lo saka a de tu phit de de. Di ma chin ma pyo pya chin na. Yin le chin ma lo yong chi tu de. Phaya ye kaung chi lo chin de so tin ko tin nei tai ma ba de pyo nei le ga yu sai. Self talk lo kho de ten ko ten ba de pyo le shi le ten ko ten ne sin ba de pyo le shi le chuma lo ko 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 ti tha bo lo de chuma lo malaysia ma nei da cha la chin ma lou tama pon san nei da cha la de kha ma le chuma ya twei kho a lou tama sai de shi da le no lou nei de a chi ni ga a lo phit kaung phit le ne da mae mae chuma ba ko pyo sei chin de yin ne te a tra chin ma phaya tin ko myin ne a tai tin pyo bo lo de yin ne mo shi ga ta ke ro chuma ro a lo ti ya mo shi so phaya ta ke chi chi ma tong de leader of leader phit de to get great leader ဖြစ်တယ်သူလောက်တော်တဲ့လူမရှိဘူးဒါပေမဲ့လည်းသူပါကြုံတွေ့ရတယ်ဒါအရင်ဆုံးဖျားနဲ့စတွေ့ချင်ကျွန်တော်ကနှုတ်သတိမရှိဘူးရဲ့ကျွန်တော်ကစကားအားတဲ့သူဖြစ်တယ်တဲ့ကျွန်တော်စကားနည်းနည်းပဲပြောတတ်တယ်ပြောချင်တာကသူ့ကိုသူအမြဲတမ်းအားနေတယ်လို့သူပြောတာနေ့တိုင်းမှာ तू ကတိုးချောင်းရင်းနဲ့ငါကတိုးချောင်းဓမ္မပဲငါကဘာမှမလုပ်နိုင်ဘူးသူ့ကိုသူအဲ့လိုမြင်တာသူ့ကိုသူအဲ့လိုပြောတာကျမတို့လည်းတစ်ခါခါအဲ့လိုပြောတယ်ငါကညံသိမ့်မကောင်းဘူးငါကခဏခဏဖျားတတ်တယ်အငါလုံးလိုက်အမြဲတမ်းလွဲတယ်ဂီတောင်ဆိုတဲ့လူကတော်တော်လေးကိုနော်ကြောက်ပြီးမှစပားနေတောင်ခိုးနေနေတာအဲ့မှာဖယားတစ်ခေတ်ကောင်းကင်တမန်ကလာပြောတယ်အချင်းအားကြီးရောစစ်သူရဲ့တဲ့ခွန်အားကြီးရောစစ်သူရဲ့တဲ့တခါတဲ့နာမည်ခေါ်လိုက်တာကြီးကြီးပဲခေါ်လိုက်တာဖယားဒါမဲ့သူ့ကိုသူမြင်နေတာခတ်နေတာကျွန်တော်အားတဲ့အမျိုးထဲမှာတော့အယုံဆုံးအနေဆုံးအစင်းရဲ့ဆုံးကျွန်တော်တို့လူပြောတဲ့နော်ဖယားခေကျွန်တော်တုံးမယ်ဆိုတာမဖြစ်နိုင်ဘူးကျွန်တော်တောင်းပေါ်ချင်တာမဟုတ်ဘူးမြေပြန့်ချင်းအဲ့လိုပဲဖယားတကယ်ကျမတို့ကြီးကြီးမတောင်းမယ်လို့ပြောကျမတို့ကိုကိုမြင်တဲ့အမြင်ကိုကိုပြောတဲ့အရာကငါမလုံးနိုင်ဘူးငါမတက်နိုင်ဘူးငါဆိုပြစ်မှာမဟုတ်ဘူးငါမှာ background မရှိငါမှာမိသားစုထောက်ပံ့မရှိငါမှာငွေရေးချင်မရှိငါမှာအစွမ်းစားမရှိငါမှာရေးချင်မရှိငါမှာညာလောက်မမီဘူးကျမတို့ကိုကိုကိုအဲ့လိုနေတိုင်းပြောနေတာနော်ဒီဖယားတကယ်အဲ့ဒါကိုဖယားတကယ်ကပြောင်းလဲလို့စီချင် Hallelujah Amen ဖယားတကယ်နောက်တစ်ယောက်လည်းရှိသေးတယ်နောက်တစ်ယောက်လည်းသိစီချင်သေးတယ်ဒီတော့အရင်တဘောကြတဲ့လူနောက်တယောက်ရှိသေးတယ်။ကဲယေရမိကြည့်အောင်ယေရမိအခန်းကြီးသေးအငယ်၄ရက်နဲ့၁၂။ဖျားကပြောယေရမိနင့်အမေဘိုက်ထဲကနေငါနဲ့ကိုခေါ်ထားတယ်။ငါနဲ့ကိုယူထားတယ်။ငါမင်းကိုကြီးကြီးမအတုံးပြုမယ်။အဲ့လိုပြောတဲ့အခါမှာယေရမိဘာပြန်ပြောလဲ။စကားမခွန်ပြောလဲ။ပထမတစ်ခွန်ဘာပြောလဲ။ကျွန်တော်အားတဲ့မဟုတ်မပြောတတ်ဘူးတဲ့။ကျွန်တော်စကားပြောတော့မကောင်းဘူးတဲ့။နောက်တစ်ခုဘာပြောလဲဆိုတော့ကျွန်တော်အရင်ငယ်သေးတယ်။သင်ကိုတင်အဲ့လိုပြောနေလား။ဆရာမရေကျွန်တော်တရားမဟုတ်တတ်ဘူး။ကျွန်တော် home scene မဦးဆောင်တဲ့ကိုကိုကအမြဲတမ်းပြောတဲ့ self talk တင်းကိုတင်းနေတိုင်းပြောနေတဲ့အရာတွေကအနုလက္ခဏာတွေဖြစ်နေတယ်။ယေရမိနဲ့ဖျားခေါ်တဲ့ချိန်မှာသူ့ကိုသူအနုလက္ခဏာမြင်တယ်။ကျွန်တော်ရမ်းငယ်သေးတယ်တဲ့။ပြောမယ့်ဆိုကျွန်တော်အချိန်ယူရအောင်မယ်၊သင်ယူရအောင်မယ်။အတွေ့အကြုံတွေလိုအပ်သေးတယ်။ဟုတ်လား။ကျွန်တော်လေ့လာမှုတွေလုပ်ရမယ်။သူ့မှာအများကြီးပြောတယ်။ဒါပေမဲ့ကျွန်မပြောပြပါစီ။ဖျားတဲ့ခင်ကလည်းဘတော်မှလူရင်းမမအောင်ဖယားတင်းကိုရွေးထားတင်းနဲ့ပဲလို့လို့မှာဖြစ်တယ်ဖယားကတင်းကိုဖယားနိုင်ငံတော်အတွက်ရွေးထားရင်တင်းမဲတော့မှာဖယားဖယားကဘတော်မှာအလွဲမလုပ်ဘူးဖယားကဘတော်မှာလူရွေးမမာဘူးဒီနေ့ကျမတင်းကိုပြောချင်တယ်တင်းကိုတင်းတိမ်နေတဲ့စကားတင်းကိုတင်းအားနေတဲ့စကားတင်းမလုံနိုင်ဘူးဆိုတဲ့စကားမဖြစ်နိုင်ဘူးဆိုတဲ့စကားဖယားငါ့ကိုတော့မှာမဟုတ်ဘူးစကားငါညံနေတယ်ငါအားတယ်ငါမစားမတော်ဘူးငါစားမတတ်ဘူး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 လုံးဝမပြောတော့နဲ့တဲ့ပြောတဲ့စကားကတကောပါတဲ့စကားဖြစ်ပါစေ။ယုံကြည်ခြင်းစကားကိုပြောပါ။ဖယားတဲ့ကိုပြောခိုင်းတဲ့အောင်ပြောပါ။အနုလက္ခဏာအားလုံး shut up ။ဘာစပ်ပိုင်လိုက်တော့အရေးကြီးတာတင့်ကိုတင့်တိတ်ခဲ့တဲ့စကားတင့်ကိုတင့်အားတဲ့စကားကိုဒီရက်တန်းကရင်ရမယ်အချိန်ရောက်ပြီ။ hallelujah amen ။ဒီနေ့ prophet ကြီးတွေဖယားကအသုံးပြုတဲ့လူတွေဟာအရင်ဆုံးဖယားရှင်မှာသူတို့ပြောရတာသူတို့ရဲ့ဒီအားနဲ့ချက်ကိုသူတို့ပြောကြတာဆိုကျွန်တော်တွေ့ရတယ်။ဒီနေ့မှာကျမတင့်ရဲ့ဖျားတဲ့ကိတ္တကိုမပြောစေချင်တဲ့အဲ့ဒီအရာအားလုံးကိုတင်ပြလို့ရမှချင်တော့